ว่าโหเรารู้ว่าโหบ่ท้าจริงไม่ไต่สั่นเรารู้ว่าโหลั่นควยไล่ตามาโหทีแต่บ่มาแล้วเราบ่อาจเจอเราเสร็จแล้วพี่ก็ปิ้งหน่ายเอาชูซาต่อมาครับเจ้าหน้าอะไรก้าวเนี่ยหรือไม่สู้หรือเจ้าหน้ามาเนี่ยเจ้าหน้ามาก้าวเนี่ยเฉินชีเลยကျွန်တော်ငငယ်ရလည်းမကောင်းကျွန်တော်ငငယ်ရအဖေမျိုးဘောရစူတက်တယ်လို့တော့တော့မှကျွန်တော်တို့မှားတဲ့ဟာရတွေကိုကျွန်တော်တို့သင်ခန်းစာပြန်ယူပါတယ်သင်ခန်းစာပြန်ယူပြီးတော့ကျွန်တော်ရှေ့ဆက်ရတယ်ပေါ့နော်အဲ့လိုမျိုးပဲအဲဟိုတချို့ကြတော့လေဘာမဟုတ်တဲ့ဟာလေးနဲ့ဘာသာရေးအသည့်တရားမရှိလို့ရင်မခွင့်လွတ်နိုင်ဘူးပေါ့နော်ဥပမာအဲဒီတစ်ပင်တစ်ပင်ကဝုန်းဝုန်းအရိပ်ပေးတာတစ်ပင်မှာရှိတဲ့ရုပ်ကစိုးရှိတယ်အဲရုပ်ကစိုးကသူ့မိုင်းသူနေနေနေတစ်ပင်တစ်ပင်ရနေတစ်ကန်ရဟုံးဟုံးပြုတ်ကြပြုတ်ကြပြုတ်ကြအာဒီရုပ်ကစိုးအောက်လှုပ်တယ်ဆိုပြီးတော့အဲအဲလဲလှုပ်တဲ့လူတို့သွားပြီးတော့ဟဲ့အဲ့တစ်ပင်ခုတ်ဝုံဝင်အရိပ်ပေးနေတစ်ပင်ကအဲ့တစ်ပင်ခုတ်ဆိုတော့သူ့အရိပ်ပေးနေတစ်ပင်ခုတ်ခိုင်းခုတ်ခိုင်းတော့တစ်ပင်တော့ခုတ်လိုက်ခုတ်လဲခုတ်ပေါ့အဲရုပ်ကစိုးကလည်းတော့ပြောတယ်လဲလှုပ်ရင်ဘာကောင်းလဲဘာဝုံဝင်ဒီကောင်းတာပေါ့အဲဝုံဝင်ကခြုံထဲမှာအိတ်နေရတယ်တပင်းမရှိတော့အဲ့ခြုံတဲ့ညို့တွေ့အဲ့အဲ့မှာအဲ့ဝုံဝုံတက်ယူလိုက်ကျွန်တော်တို့ကဒေါသစိတ်ကိုမထိန်းနိုင်လိုက်တဲ့အတွက်ဒီတစ်ကန်းပြုတ်ကြသူ့ဘာသာသူတဘာဝအလျောက်ပြုတ်ကြလာတဲ့အရာပြုတ်ကြလာတဲ့အရာဝုံဝုံကလည်းရုပ်စိုးလို့တင်ရုပ်စိုးကဒီကောင်ဝုံဝုံကျေးဇူးမတိတတ်ဘူးဆိုပြီးလှုပ်တယ်အဲ့မမဟုတ်တဲ့အရာလေးတစ်ခုနဲ့အရာအားလုံးကညှိနှိုင်းမရတာဖြစ်တတ်တယ်ပြီးလို့ရှိရင်အဲ့လိုမျိုးပေါ့နော်ဒေါသစိတ်တွေကင်းရောက်လာတဲ့အချိန်ဘာသာကြီးပေါ်အခြေခံတဲ့အချိန်ကျတော့စိတ်ကအေးချမ်းနေတည်ငြိမ်နေအဲ့တော့ကိုလာလို့လေကိုကခွန့်လွန်နိုင်ပြီပေါ့နော်ဥမာရုပ်စိုးရတယ်သူမှသူနေလိုက်လို့ရှင်ဘောလည်းမသိတော့ဘူးပေါ့နော်အဲ့လိုမျိုးဩသူလှုပ်သွားတာလည်းသူမှသူနေလိုက်အဲအဲ့လိုပေါ့ကျွန်တော်တို့ကျွန်တော်လည်းအကောင်းကြီးရောမဟုတ်ပါဘူးကျွန်တော်လည်းစူးစမ်းပြီးတော့ဟိုမှားတဲ့အရာတွေပြင်ဆင်ပြီးနေထိုင်နေတယ်ဒါတော့တင်းနဲ့တရပို့ပြီးတော့ချင်းကျက်လာပြီဒီနေ့နဲ့မနေ့ဖြန်မတူပါတော့ဘူးเนาะဒီနေ့မှာကျွန်တော်တို့အလုပ်တွေလုပ်လာခဲ့တယ်ဘူးเนาะအဲခြေခေါက်လဲတာလည်းရှင်းရှင်းပဲအလုပ်လုပ်လို့မှားတာလည်းရှင်းရှင်းပဲအဲ့အမှားတွေကနေကျွန်တော်တို့ကသင်ခန်းစာယူပြီးတော့မနေ့ဖြန်ဒီမှာမအောင်ကျွန်တော်ရှင်းဆက်သွားပရိသတ်တွေအားလုံးပဲ20နှစ်ရနေကြလို့ရှင်အထက်တန်းစာယူရှင်းကာယူလို့အဲရှင်နေတော့မှာပါအားပေးကြည့်ရှုကြပါဦးလို့ပြောချင်ပါတယ်ဒီကားလေးကထက်တန်းသားပေါ့နော်လူတွေရဲ့ထက်တန်းသားစိတ်ဓာတ်ကိုပြတာလေဒါလေးတကားကောင်းတာပဲကောင်းတာဖြစ်မယ်မကောင်းတာလည်းမကောင်းတာဖြစ်မယ်ဆိုရင်စက်သားလေးပါပြည်သူတွေအားလုံးကြည့်ရှုပြီးတော့ပျော်ရှင်ကြပါစေဘဝပန်းနေဖြေကြပါမောပန်းနေဖြေကြပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်